Hello အားလုံးပဲမင်္ဂလာပါခင်ဗျာကျောင်းရဲ့ unblock channel ကနေကြိုဆိုပါရယ်ကျောင်းရဲ့ video file လေးကိုကြည့်ရှုအားပေးနေတဲ့တငယ်ချင်းတွေအားလုံးကိုလည်းကျွန်တော်ဒီနေရာကနေအထူးပဲကျေးဇူးတင်ပါတယ်အခုကျွန်တော်မျှဝေပေးချင်တာကတော့တငယ်ချင်းတွေအသုံးဝင်မဲ့ video file လေးတစ်ခုဖြစ်မယ်လို့တော့ကျွန်တော်မျှော်လင့်ပါတယ်အဲဒါကြတော့ gmail password မင်းနေလို့ရှိရင်ပြန်ပြီးတော့ gmail password အတင်းနဲ့ပြန်သုံးလို့ရအောင်ပြုလုပ်တဲ့နည်းလမ်းလေးပဲဖြစ်ပါတယ် Hello guys this video how to recover gmail password let's study ဒါဆိုရင်ကျောင်းရဲ့ဒီဗီဒီယိုဖိုင်လေးကိုကြည့်ရှုအားပေးနေတဲ့ငွေချင်းတွေပေါ့နော်ကျောင်းရဲ့ဒီ YouTube channel လေးကိုလည်း YouTube channel လေးကိုလည်း like share subscribe လုပ်ပြီးတော့အားပေးနိုင်ပါတယ်ဒါကတော့ကျောင်းရဲ့ YouTube channel ပါဒါကကျွန်တော်ရဲ့ YouTube channel ပါunblock channel ဆိုပြီးတော့ကျွန်တော်ဒီ YouTube ပုံမှာ like share like လို့ရှင်းလဲရပါတယ်ကျွန်ရဲ့ channel ကို subscribe လုပ်ပြီးတော့ကျွန်ရဲ့ YouTube channel မှာတင်ထားတဲ့ video file တွေကိုဝင်ရောက်လေ့လာနိုင်ပါတယ်ကျွန်ရဲ့ YouTube channel မှာကြတော့ YouTube မှာပတ်စံ YouTube ကနေပတ်စံဘယ်လိုရလဲပြီးတော့နည်းပညာနဲ့ပတ်သက်တဲ့ video file တွေအဲ့ဒါတွေကိုကျွန်တော်တက်တီးကလောက်တင်ထားတာလေးလေးရှိပါရဲ့ဒါပေမဲ့ကျွန်ရဲ့ဒီဗီဒီယိုဖိုင်လေးတော့အရာကြီးတော့ပေါ်ပြလာမှာဖြစ်ဘူးပေါ့နော်အဲ့ဒါကြောင့်လဲကျွန်တော်ကိုယ့်ကိုယ်ကိုအားငယ်မိတာပေါ့နော်ကျွန်ရဲ့ YouTube channel ရဲ့ဝင်ငွေကတော့လဲတိတ်ပြီးတော့မများပါဘူးဒါဆိုရင်ကျွန်တော်ဒီ Gmail password ကိုအတိတ်ဘယ်လိုပြန်လုပ်မလဲဆိုတာလေးကို Gmail ဒီ Gmail software တွေကနေဝင်ပါမယ်ဒီမေဆော့ဝဲတဲ့ရောက်ပြီဆိုရင်ကျွန်တော်တို့ဒီညာဘက်တောင်းသားလင်းမှာကျွန်တော်တို့ Gmail icon လေးကိုတစ်ချက်နေပြီးတော့ဒီအောက်ဒီအောက်မှာ Google account ဆိုတာပါမယ်အဲ Google account ကိုတစ်ချက်ကလေးလောက်ပါလောက်ပြီးဆိုရတဲ့ကျွန်တော်တို့ဒီမှာအပေါ်မှာtitle လေးတွေပါတယ် home ပါမယ် personal ပါမယ်ပေါ့နော် home ပါမယ် personal ပါမယ်ဘယ်ဟာကိုတော်တော့တွားမလဲဆိုတော့ဒီဘက်ကိုနည်းနည်းဆွဲလိုက်ပါဆွဲပြီးလို့ရှိရင်ဒီမှာကျွန်တော် security ပေါ့နော်ဒီမှာကျွန်တော် security အဲ security ရဲ့အောက်ကိုဝင်ပါမယ်security အောက်ကိုကျွန်တော်ဝင်လိုက်ပြီဆိုရင်ဘယ်နေရာကိုသွားမလဲဆိုတော့နော်ဒီအောက်မှာဒီအောက်မှာဒီမှာ password ဆိုတာပေါ့နော်ဒီဟာလေးဒီဟာလေးဒီမှာ password ဆိုတာလေးအဲ့ password ဆိုတာလေးထည့်ကိုဝင်မယ်ခဏလေးပါခဏလေးပကျွန်တော်ဒီမှာဒီ password ဆိုတာလေးထည့်ကိုဝင်လိုက်မယ်ကျွန်တော်ဒီလိုဝင်ပြီဆိုရင်ခဏလေးစောင့်ပေးပါ okay ဒီလိုပေါ်လာလို့ရှိရင်ဒီအောက်မှာ forget password ဆိုတာပါမယ်ဒီ forget password ဒီအောက်ကဒီမှာ forget password ဆိုတာကိုဆောင်းဆက်နေတော့မယ်ခဏလေးစောင့်ပါokay ဒီလိုပေါ်လာလို့ရ use your screen lock ကျွန်တော်ကတော့ဒီ gmail account ဖွင့်တော့ကျွန်တော်ဒီဖုန်းရဲ့နောက်မှာ finger ကိုတုံးပြီးတော့ကျွန်တော်ဖွင့်ခဲ့တဲ့အတွက်ဒီမှာတကယ်လို့အဲ့လို finger ကိုအသုံးပြုပြီးတော့မဖွင့်ခင်လည်းရရပေါ့နော်ဒီမှာ continue ပေါ့နော် continue ကိုဆက်နေမယ်ပြီးလို့ရှိရင်ကျွန်တော်ဒီကျွန်တော်ဖုန်း home ဆိုတာလေးကိုဒီဖုန်းရဲ့နောက်မှာ
finger icon လေးကို left click နဲ့နှိပ်လိုက်မယ် okay confirm ဖြစ်တော့ပြီ okay ဒီမှာကျွန်တော်တို့ဒီလိုပေါ်လာပြီအပေါ်မှာ create password အောက်မှာ confirm okay အပေါ်မှာကျွန်တော်တို့ password ကျွန်တော်တို့အပေါ်မှာ password ရေးမယ် password ကကြတော့ password ကကြတော့ကျွန်တော်တို့ ဆယ်လုံးလောက်ပေါ့နော်ပါစဝါဒကရင်အကြီးတဲ့အတွက်ပါစဝါဒဆယ်လုံးလောက်ကျွန်တော်တို့တင်ချာလေးရေးမယ်ပေါ့နော်ကျွန်တော်ပါစဝါဒဆယ်လုံးလောက်ရေးမယ် okay ကျွန်တော်ဒီမှာ password ရေးပြီဆိုတော့ねကျွန်တော်အောက်မှာ save password ဆိုတာပါမယ်ဒီမှာဒီ save password အဲ့ save password ကိုကျွန်တော်အပေါ်မှာ password အတူတူပေါ့နော်နှစ်ခုလုံးကိုကျွန်တော် password အတူတူထည့်ရမယ် create password နဲ့ confirm password အဲ့ password နှစ်ခုလုံးကိုကျွန်တော်အတူတူထည့်ရမယ်ပေါ့နော်ထည့်ပြီဆိုရင်ဒီအောက်မှာ save password ဆိုတာကိုထည့်နေမယ်ပေါ့နော်အပေါ်မှာ password နှစ်ခုလုံးအတူတူပါ ดูเทเบิลนี้ใช่เอามา save password ส่วนอะไรโหแทนได้เลยมั้ย sorry password sorry Okay. Password upon it out, needed to any look. I don't. Okay, who not general upon it on any low any low, same view, or not, did I low me? Okay, only little ball, I be ball, I don't see the map password, the timer. Your password, she levy, so I don't know. Ball, I wanna. ကျွန်တော် password နောက်ထပ်ကျွန်တော် password တည်ထည့်မယ် ကျွန်တော်တို့ဒီမှာလဲအပေါ်နဲ့အောက်ကို password အတူတူထည့်ပါမယ် ထည့်ပြီးလို့ရှိရင်အောက်မှာ chain password အဲ chain password ကိုနှိပ်တော့လိုက်မယ် sorry ဒီကလေးကျွန်တော် password တိတ်အဆင်မပြေဘူးနောက်တစ်ခုစမ်းထည့်ကြည့်မယ် okay ညော password password အပေါ်နဲ့အောက်အတူတူနှစ်ခုထည့်ပြီးဆိုရင်အောက်မှာ ဒီ chain password ပေါ့နော် ဒီ chain password chain password ကိုထည့်နေမယ် your password chain okay ကျွန်တော်ဒီမှာ password
아, 저 신나, 저 아우면 더비, 아우면 더비 소로, 디 막, 막 게스트하고 세토메. 오케이, 빌로시에, 예스 컴 바이. 오케이, 저 니마 바소 신 비수인, 야비 SMGB 변투라이메. 저 로지메 강태고 더러메, 어나. Sorry. 호비라서는 저 지메 아카운트 저로 동필로 야이거나 마스월에 저로 신비비서로 후나지로래 저로 딜로 뻔하면 뻔하러시 두고 저로 에디피언 로하면 에디피언 베바이 로하면 저로 폰에만 컨텐츠 테타라리 시메거나 비로 노보테가 사리 시메 에아리고 저로 에디피언 로하면 이로 레볼라에 넥스코 세토메 오비 저로 후나 테라이데 파스워드 고 저로 변 야이 테베야메 저로 password 탭이 비서하네. 저로 지마 니스카니 세토바메. sorry. 호비 저 바소 야이 테이블 라이로시인 저 리니아 레고 야올라메 오케이 디마 메시지 보나 메시지 오인라 보나 디마 저로 메시지 오인라인 야비 아동 빌로 보나 신비비 라우스인 신비비 요 바소 쉐인 다수인 저로 지메 바소 고 저로 아동 빌로 야이 보나 쿠나 신게레 바소 고로 저로 메타 비야 보나 오케이, 하나만 SMP 봐주세요.